ကမ္ဘာတလွားခီးသွွားအစီအစဉ်အလဲရောက်ပါပြီရှင်ဒီတစ်ခါတော့မန်ဆုမြတ်မုံကရှမ်းပြည်နယ်တောင်ပိုင်းကဝိုင်လုပ်ငန်းလုပ်နေတဲ့စပစ်ချင်တစ်ခုစီကိုခေါ်သွားပါလိမ့်မယ်2004ခုနှစ်ကတည်းကဝိုင်တွေထုတ်လုပ်နေတဲ့အေးတာယာဝိုင်လုပ်ငန်းကိုမန်ဆုမြတ်မုံနဲ့အတူကမ္ဘာတလွားခီးသွွားအစီအစဉ်ကနေလေ့လာရမှာဖြစ်ပါတယ်ရှင်ပန်းသီးတွေမတ်မွန်သီးတွေအဓိကစိုက်ပျိုးတဲ့ရှမ်းပြည်နယ်ထဲမှာဝိုင်လုပ်ငန်းအဓိကလုပ်နေတဲ့စပစ်ချင်ကြီးနှစ်ခုရှိပါတယ်အင်းလေးကန်ကနေမြောက်ဖက်ကိုကားနဲ့မိနစ်30လောက်မောင်းသွားရင်တောင်ကြီးမရောက်ခင်မှာရှိတဲ့အေးတာယာမြို့တွေကစပစ်ချန်ကြီးကတော့လွန်ခဲ့တဲ့7နှစ်ထဲကဝိုင်မျိုးစုံထုတ်လုပ်နေတဲ့အေးတာယာဝိုင်လုပ်ငန်းနဲ့စပစ်ချန်ကြီးဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ပထမဆုံးစပစ်ချန်အေးတာယာဗီနီယက်ကိုတည်ထောင်ခဲ့သူတစ်ယောက်ကတော့ဂျာမန်လူမျိုးဘက်မော့စ်ဘတ်ပါ။သူကမြန်မာနိုင်ငံကို1989ခုနှစ်ထဲကရောက်လာပြီးတဘာဝစိုက်ပျိုးတဲ့ organic basmati ဆန်လုပ်ငန်းကိုလုပ်ခဲ့သူဖြစ်ပါတယ်။ At the end of my career as a producer of organic basmati rice,That was under the အရင်ရေဆူကလက်ထက်မှာကျွန်တော်ရဲ့ basmati ဆန်ထုတ်လုပ်တဲ့လုပ်ငန်းရပ်သွားတော့ဘန်ကောက်ကိုပြန်ပြီးတော့တိုင်ပင်အကြံပေးတဲ့အလုပ်ကိုဆက်လုပ်မလားဒါမှမဟုတ်ကျွန်တော်တိတ်လုပ်ချင်နေတဲ့ဝိုင်လုပ်ငန်းလုပ်မလားဆိုတာဆုံးဖြတ်စရာဖြစ်လာပါတယ်မြန်မာနိုင်ငံမှာရောက်နေတာပဲဒီမှာလုပ်ကြည့်တာပေါ့ဆိုပြီးတော့စခဲ့ဖြစ်တာပဲဗျရေမျက်နှာပြင်အထက်ပေ4000လောက်အမြင့်ကရှမ်းတောင်တန်းတွေပေါ်မှာ Bad Moss Park ရဲ့စိတ်ကူးအတိုင်းစပစ်ချံကို1999ခုနှစ်မှာစတင်အကောင့်ထဲပေါ်တဲ့အခါမှာစိန်ခေါ်မှုမျိုးစုံနဲ့ရင်ဆိုင်ခဲ့ရပါတယ်အပူပိုင်းရာသီဥတုဖြစ်တဲ့မြန်မာနိုင်ငံမှာစပစ်သီးတွေစိုက်ပျိုးဖို့ကအဓိကစိန်ခေါ်မှုကြီးဖြစ်ပါတယ်။ Oh, it was really quite very difficult to grow wines, to grow grapes, because we have special conditions here, and these conditions are not made for grapes. ဝိုင်းချက်တဲ့စပစ်သီးဆိုတာကအပူပိုင်းဒေသရာသီဥတုမှာစိုက်တာမျိုးမဟုတ်တော့သူတို့ကိုတော်တော်ခက်ခဲခဲခဲစိုက်ခဲ့ရပါတယ်။နေရာတူလို့နေအောင်နေတဲ့ပြဿနာမျိုးမိုးရွာသီမှာမှိုတွေဆွဲပြီးတော့စပစ်သီးတွေပျက်စီးကုန်တဲ့ပြဿနာတွေကြုံခဲ့ရပါတယ်။ဧသာယာစပစ်ချံမှာပြင်သစ်အီတလီဂျာမနီစပိန်စတဲ့နိုင်ငံစုံကကဘာကျော်ဝိုင်ချက်တဲ့စပစ်မျိုးတွေကိုယူပြီးပြည်ရင်းမှာပဲစိုက်ပျိုးနေပါတယ်။စပစ်စိုက်ခင်း30လောက်ကိုလည်း contract ပေးပြီးတော့ရရှိတဲ့စပစ်သီးတွေကနေတစ်နှစ်တစ်နှစ်ကိုဝိုင်ပလင်းပေါင်း3000ခွဲလောက်ထုတ်လုပ်နေပါတယ်။ဧသာယာစပစ်ချံကြီးထဲမှာ Cabernet Sauvignon, Sauvignon Blanc, Tempranillo စတဲ့စပစ်သီးအမျိုးအစားအစုံကိုခုဆွနေကြတဲ့သူတွေအတွက်ကလည်းအတွေ့အကြုံအသစ်ဆန်းတွေရကြပါတယ်။ကောင်းပြီ။ဟလိုဆိုတမလားတစ်ခါမှမြင်ဘူးလေမြင်ဘူးဆိုနိုင်ငံခြားလားဆိုလည်းမြင်တာမှမြင်ဘူးအခုဒီရဲ့ရှန်လာတဲ့နိုင်ငံခြားလားလည်းမြင်ဘူးပဲဒီရဲ့တပြည့်ပြည့်နေလည်းမြင်ဘူးပဲအလုံးမြင်ဘူးတော့တမီးလို့နေတာအခုလုံးကောင်းယူတာပေါ့ဝင်လဲဝင်လာပါသူတို့ခူးထားတဲ့စပစ်သီးတွေနဲ့ဝိုင်းအဖြူဝိုင်းအနီရိုဇေးဝိုင်းစပါကလင်ဝိုင်းအချိုတဲတဲ့ဒက်ဇတ်ဝိုင်းစသဖြင့်ဝိုင်းအမျိုးစုံအပြင်ဘရန်ဒီအရက်ကိုလည်းအေးတာယာဝိုင်းလုပ်ငန်းမှထုတ်လုပ်ပါတယ်အေးတာယာဗီနီယက်ကနေပထမဆုံးဝိုင်တွေကိုဈေးကွက်တင်ခဲ့တာကတော့2004ခုနှစ်မှာဖြစ်ပြီးတော့2009ခုနှစ်ကစလို့နိုင်ငံသားကိုတင်ပို့ရောင်းချခဲ့ပါတယ်။ဧသာယာဝိုင်တွေရဲ့အဓိကဈေးကွက်ကပြည်ရင်းမှာပါ။အယောင်ရဆုံးက Red Wine Wine အနည်းဖြစ်တယ်လို့ AP သတင်းစာမတစ်ခုမှာဖော်ပြထားပါတယ်။ဝိုင်ကိုမဲမဲမော်မော်တောက်ကြတဲ့အလေးအချင်ကိုအရင်တုန်းကပြင်သစ်အီတလီစတဲ့ဥရောပလိုနိုင်ငံတွေမှာပဲရှိခဲ့ပေမဲ့လည်းအခုတော့အာရှနိုင်ငံတွေမှာလည်းဝိုင်တောက်တဲ့ဒလိတွေကူးဆက်လာနေပါပြီ။ဒါကြောင့်အေးသာယာအပါအဝင်မြန်မာနိုင်ငံကဝိုင်လုပ်ငန်းလှုပ်ကြသူတွေကသူတို့ရဲ့ဈေးကွက်ကိုတိုးချဲ့နိုင်ဖို့မျှော်လင့်နေကြတာပါ။ဒီတော့အေးသာယာဝိုင်တွေရဲ့အရသာကဘယ်လိုရှိပါလဲ။ Je suis très surpris de la qualité générale de ce vin. ဒီဝိုင်ရဲ့အရည်အသွေးကိုကျွန်တော်တော်တော်လေးအံ့ဩယူရပါတယ်။ဒီလောက်မြင့်တဲ့တောင်ပေါ်မှာစပစ်သီးတွေစိုက်ပြီးတော့အချိုဓာတ်တွေအဖန်ဓာတ်တွေအက်ဆစ်ဓာတ်တွေမျှတာတဲ့ဝိုင်တွေထုတ်နိုင်တာကိုကျွန်တော်တော်တော်အံ့ဩတယ်ဗျ။ဘယ်နိုင်ငံကဝိုင်ကြိုက်တဲ့သူတွေနှစ်ချိုက်မဲ့ဝိုင်မျိုးတွေလို့ကျွန်တော်ပြောနိုင်ပါတယ်။အေးသာယာဗီနီယက်မှာဝိုင်တွေကိုမြင်းရင်နဲ့ညအိမ်ညက်နေတဲခေါ်ဖို့အတွက်လဲဘန်ဂလိုတွေရှိပါတယ်။ရှမ်းတောင်တန်းတွေကြားမှာနေဝင်ချိန်အလှကိုခန်းစားကျင်ကြသူတွေကြားမှာလဲအေးသာယာစားတောက်ဆိုင်ကရေပန်းစားပါတယ်။I was the pioneer for organic. မြန်မာနိုင်ငံမှာ organic layer စိုက်ပျိုးရေးကိုကျွန်တော်စပြီးတော့လုပ်ခဲ့တာပါ။စပစ်ပင်တွေစိုက်ပြီးတော့ဝိုင်းထုတ်တာကလည်းဒီမှာကျွန်တော်ကပဲစလုပ်ခဲ့တာပါ။ကြည့်ရတာကျွန်တော်နဲ့မြန်မာကံပါတယ်ထင်ပါရဲ့ဗျာ။အေးသာယာဝိုင်းဒဗလင်းရဲ့တန်ဖိုးကအနည်းဆုံး American $10ပတ်ဝန်းကျင်ကစပါတယ်။မြန်မာနိုင်ငံမှာဝိုင်းတောက်ကြတဲ့ဒလိသိမ့်မရှိသေးပေမဲ့ဝိုင်းဈေးကွက်ပိုပြီးတော့တိုးတက်လာမဲ့လက္ခဏာတွေကိုတော့မြင်နေရပါပြီ။Bad Moss Park ရဲ့မျောလင်းချက်ကတော့တနည်းကိုဝိုင်းပလင်းတသန်းလောက်အထိတိုးထုတ်နိုင်မှုနဲ့အိမ်နီးချင်းတရုတ်နိုင်ငံကိုတင်ပို့နိုင်ဖို့စူးစမ်းနေပါတယ်ရှင်။